ိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ရင်းမှာကျင်းပပြုလုပ်ပေးလျက်ရှိတဲ့စိတ်ဝင်စားဖွယ်ရာပွဲအခမ်းအနားတွေအကြောင်းကိုစီစဉ်တင်ဆက်ရိုက်ကူးပေးနေတဲ့ရန်ကုန်မြင့်ဝင်းကျေးအစီအစဉ်ဒီပရိသတ်များအားလုံးကိုကြိုဆိုပါရစေ။ဒီနေ့ရန်ကုန်မြင့်ဝင်းကျေးအစီအစဉ်မှာဆိုရင်တော့ပရိသတ်တွေအားလုံးနှစ်ချိုက်စွာအားပေးကြတဲ့သုတရတဗဟုသုတမျိုးစုံကိုစီစဉ်တင်ဆက်ပေးနေတဲ့မြဝရီရုံမြင့်တန်ကြားရဲ့22နှစ်ပြည့်အခမ်းအနားကိုပရိသတ်များအတွက်တင်ဆက်ပေးကြပါမယ်။ပရိသတ်တွေအားလုံးကလည်းဆက်လက်ခံစားကြည့်ရှုကြပါအောင်ခင်ဗျာ။ပရိသတ်များခင်ဗျာမြဝရီရုံမြင့်တန်ကြားနှစ်ပတ်လည်နေ့အခမ်းအနားကိုတော့စစ်ဖက်နယ်ဘက်မှတာဝန်ရှိလူကြီးမင်းများဖိတ်ကြားထားသောဂုဏ်သီးရှိဧည့်သည်တော်များစုံကြီးစွာတက်ရောက်ခဲ့ကြပါသည်အခမ်းအနားစတင်ချိန်မှာတော့ကာကွယ်ရေးဦးစီးချုပ်ရုံမှဒုတိယဝန်မှူးကြီးအောင်ကျော်စောကအဖွင့်မှစကားပြောကြားပေးခဲ့ပါသည်အာရောမခင်ဝါမြစ်ဖြစ်ပါတယ်ဦးသိရာရှိဖြစ်ပါတယ်မြောက်ရီယုံမင်တနာသတင်းဌာနမှာတာဝန်ထမ်းဆောင်နေပါတယ်မောင်လေးဟုတ်ကဲ့မအားလို့မြောက်ရီယုံမင်တနာပြန်ကြားပေးရင်ပညာပေးရင်ဖြောပြေးပေးရင်စီယုံပြီးပေးရင်ဆိုတဲ့မူဝါဒလေးချက်နဲ့ကိုက်ညီပြီးတော့ပေါ့နော်ဒီမိုကရေစီနိုင်ငံကြီးကိုရောက်ရှိနေတဲ့ခေတ်ရောက်ရှိနေတဲ့အချိန်မှာဒီပြည်သူများအကျိုးပြုတဲ့သတင်းတွေကိုအစီအစဉ်များကိုထုတ်နေပါတယ်မောင်လေးဟုတ်ကဲ့ပါအမားတို့လိုဦးသိရာရှိပေါ့နော်အပတ်စဉ်1ပေါ့နော်ဦးသိရာရှိရတဲ့အခုဆိုရင်ပတ်စဉ်15အထိရှိတဲ့ဝန်ထမ်းတွေအကုန်လုံးဟာပြည်သူလူထုရဲ့ဆန္ဒနဲ့ကိုက်ညီတဲ့သတင်းများအစီအစဉ်များကိုထုတ်လွှင့်နေပါတယ်မောင်လေးဥမာဆိုလို့ရှိရင်ဒီအမဆိုလဲမေးမြန်းစူးစမ်းပေါ့နော်မေးမြန်းစူးစမ်းဆိုတာမြို့ပြည်နာရှင်နဲ့ဒီလိုမျိုးထုတ်လွှင့်နေပါတယ်အဲ့ဒါလဲပြည်သူတိုက်တဲ့ program ပေါ့နော်နောက်စာပေလင်းစာပေသတင်းပေါ့ဟိုနောက်စိုက်ပျိုးတုတ္တကျမ်းမာတုတ္တမွေးမြူတုတ္တကဏ္ဍဘောင်းဆောင်ပါပေါ့နော်ဖက်ဖက်မှာပြည်သူတွေစိတ်ဝင်စားအောင်ပြည်သူတဲ့အကျိုးရှိမဲ့အရာတွေကိုပဲပြောင်းလဲပြီးတော့ထုတ်လွှင့်နေပါတယ်မောင်လေးမြောက်ရီတုံနေတဲ့တနာအတွက်ဆိုတော့အမှတ်တရဖျက်ကတော့အများကြီးပါပဲမောင်လေးဒိုင်းနေ22နှစ်မြောက်ခဲ့ပြီဆိုတော့အမားတို့ရဲ့ဒီတိုးတက်နေတဲ့နိုင်ငံမှာပေါ့အခုတော့ဒီမိုကရေစီနိုင်ငံတော်ရောက်ရှိတဲ့နေရာမှာပြည်သူတွေဘာတွေသိချင်နေလဲပြည်သူတွေဘာတွေလိုအပ်နေလဲပေါ့အဲ့လိုမျိုးအကြောင်းအရာတွေကိုဒီအမားတို့ကနေပြီးပတ်စင်တက်ကနေ15အထိကိုစိတ်ကူးစိတ်တန်းနေပေါ့ကိုမီဒီယာကြီးတစ်ခုရဲ့သွားလို့လည်းမရအောင်ကျန်တဲ့မီဒီယာမှာလည်းဘယ်လိုမျိုးပရိုဂရမ်လေးတွေထုတ်လွှင့်နေလဲပေါ့အပြန်အလှန်ပေါ့နော်ကိုတယောက်တည်းပြေးလို့မရအောင်လေမီဒီယာလုပ်ငန်းဆိုတာဟိုအကုန်လုံးစုစုစည်းစည်းမှအောင်မြင်တာလေအဲ့လိုပဲဘလိုပရိုဂရမ်မျိုးနဲ့ခစ်စနစ်နဲ့တိုက်ညီလို့ဆိုတော့အမြဲလေးလာပြီးတော့မှပြည်သူတွေရဲ့ဆန္ဒနဲ့တသားတည်းကြားအောင်လို့စူးစမ်းနေပါတယ်မောင်လေးမြောက်ရီရုံမြင့်တန်ညာအခုဆိုလို့ရှိရင်ပြည်သူတွေကိုတင်ဆက်နေတာ22နှစ်မြောက်ခဲ့ပါပြီဒါကြောင့်မို့လို့ဒီပြည်သူတွေတက်ချစ်စေခြင်းနဲ့ပရိုဂရမ်မျိုးတွေကိုအမားတို့လည်းအခုစီစဉ်နေဆွဲနေပါတယ်အမားတို့ဒီပတ်စင်တက်ကနေပြီးပတ်စင်15အထိဝန်ထမ်းတွေလည်းပေါ့ထပ်ပြီးတော့အကျိုးပြုမဲ့ဟာလေးတွေပြည်သူကျင့်နေမဲ့ဟာလေးတွေကိုဟိုတင်ဆက်နိုင်အောင်လို့အမားတို့လည်းအမြဲစူးစမ်းနေပါတယ်ဒီလိုပဲတခြားမီဒီယာတွေနဲ့လည်းဗားရီလုပ်နေလဲပေါ့နော်မီဒီယာသမားဆိုတာတယောက်တည်းပြေးလို့မရအောင်လေအဲ့တော့ကိုနဲ့တူတူပေါ့ခြားမီဒီယာတွေလည်းဗားရီလုပ်နေတယ်လေအမြဲတမ်းစောင့်ကြည့်လေးလာပြီးတော့မှဟိုကောင်းတဲ့ program လေးတွေပေါ့ကိုတည်းပြည်သူစိတ်ဝင်စားမဲ့ program လေးတွေထုတ်လင်းမှုတက်ကိုအမားတို့အစီအစဉ်လေးဆွဲထားပါတယ်မောင်လေးဆလဘီမြောက်ရီရုံမြင့်တန်ကြားရဲ့ထူးချွန်စုများစာပေထူးချွန်စုများကိုပေးအပ်ချီမြှင့်ခဲ့ပါတယ်အဲ့နောက်ဖြောပြေတင်ဆက်မှုများနဲ့လည်းတင်ဆက်ပေးခဲ့ပါတယ်မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်မင်္ဂလာပါရှင်โอเคပထမအဆုံးအနေနဲ့မားရီနာမည်နဲ့တာဝန်ယူထားမှုအပိုင်းလေးကိုမိတ်ဆက်ပေးပါအောင်ခင်ဗျာဟုတ်ကဲ့ပါရှင်ကျမနာမည်ကတော့တသင်းမုံမုံညွန့်ဖြစ်ပါတယ်ကျမတာဝန်ယူတဲ့အပိုင်းကတော့သတင်းဖတ်ကြားသူအနေနဲ့တာဝန်ယူပြီးတော့ဆောင်ရွက်ရတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါကျမကတော့ရေမီမီဝင်ဖြစ်ပါတယ်သတင်းဖတ်ကြားသူနေရာအနေနဲ့တာဝန်ယူတင်ဆက်တာပါဟုတ်ကဲ့မားရီရဲ့များရီရေမီတန်ကြားရဲ့22နှစ်မြောက်နှစ်ပတ်လည်နေ့မှာအမားတို့အနေနဲ့ဒါအကောင်းဆုံးသတင်းကြေညာသူစုကိုရရှိခဲ့တယ်လို့သိရပါတယ်ခင်ဗျာဒီအတွက် One Thought Beatz Garden လေးကိုလည်းဝင်မြှပေးပါအောင်ခင်ဗျာဟုတ်ကဲ့ပါရှင်အရန်ဝန်သားပီတီဖြစ်မိပါတယ်ကိုကလည်းပေါ့နော်ဒီကိုရဲ့နိုင်ငံအတွက်ကိုရဲ့တက်မတော်အတွက်မှန်ကန်တဲ့သတင်းတွေပေါ့နော်အမြန်ဆုံးထုံးလွှင့်နိုင်အောင်စူးစမ်းပြီးတော့ဆောင်ရွက်ခဲ့ရတာပေါ့နော်အဲ့ဒီအတွက်အတိမတ်ပြုတဲ့အနေနဲ့ကိုကိုပြန်ပြီးတော့ဆုချီးမြှင့်တဲ့အတွက်အရန်လည်းပီတီဖြစ်ပါတယ်ရှေ့လျှောက်ပြီးတော့လည်းဒီနိုင်ငံတော်အတွက်ဒီပေါ့နော်ဒီမှန်ကန်ပြီးတော့မြန်ဆန်တဲ့သတင်းတွေကိုထုံးလွှင့်ပြီးတော့တင်ဆက်နိုင်အောင်စူးစမ်းသွားမယ်လို့တိုင်းထန်ချတာပါတယ်ရှင်ဟုတ်ကဲ့ပါအရန်ဝန်သားပီတီဖြစ်မိပါတယ်အခုလိုမျိုးလူတိုင်းကတော့ပေါ့နော်စူးစမ်းအထောက်ကြတာပဲပေါ့နော်ဒီစူးစမ်းအထောက်မှုရဲ့ရလက်ကိုတော့အကောင်းဆုံးမျှော်လင့်ကြတာပါပဲအားလုံးကလည်းမှတ်တမ်းနေစိုက်ထူနေကြတာဖြစ်တဲ့အတွက်ကျမကအဲဒါပေမဲ့တခုထူးကြတာကျမကဒီနေ့က10နှစ်ပြည့်ရောက်တဲ့နှစ်ပေါ့နော်အဲ့ဒါနဲ့အကောင်းဆုံးသတင်းကျင်နာသူစုရတာဆိုတော့အရန်ကိုပဲအတိုင်းအဆမရှိဝန်သားကြည်လူပီတီဖြစ်မိပါတယ်
ဟုတ်ကဲ့ပါမတော်နေနဲ့ပေါ့နော်ဒီအကောင်းဆုံးသတင်းကျင်ညာသူစုအတွက်ဆိုရင်ဒါစုနှစ်စုဖြစ်နေရတဲ့အကြောင်းရင်းလေးကိုလည်းအနည်းငယ်သိကြပါမယ်ခင်ဗျာဟုတ်ကဲ့ပါရှင်ကျမတို့များရုံမြင်တန်ချာပေါ့နော်ဒီပေါ်ရန်ကုန်မှာဒီရန်ကုန်မှာအမှတ်1တက်မလို့ရုံမြင်တန်ချာထုတ်လွှင့်ရေးတက်ဆိုပြီးတော့တစ်ခုရှိရယ်ကျမတို့နေပြည်တော်မှာ base ရှိတယ်ပေါ့နော်အမှတ်2တက်မလို့ရုံမြင်တန်ချာထုတ်လွှင့်ရေးတက်ဆိုပြီးတော့နှစ်ခုရှိပါတယ်ရှင်ကျမတို့ကအဲ့ဒီသတင်းကိုဟိုဘက်ကည7နာရီလွှင့်နေဒီဘက်ကကျတော့ဒီရန်ကုန်မြင်ကွင်းစုံနဲ့ပတ်သက်တဲ့သတင်းတွေကိုလွှင့်နေပေါ့နော်အဲ့ဒီအတွက်သတင်းဌာနနှစ်ခုဖြစ်ပါတယ်ရှင်ဒီကလည်းဒီမှာဒီရန်ကုန်နဲ့ပတ်သက်တဲ့သတင်းတွေကိုထုတ်လွှင့်နေတယ်လို့ဟိုဘက်ကဆိုလို့ရှိရင်လည်းဒီနိုင်ငံတော်အတွက်တက်မလို့အတွက်အရေးကြီးတဲ့သတင်းတွေကိုထုတ်လွှင့်နေတာဖြစ်ပါတယ်ဒါကြောင့်ဒီအမှတ်1တက်မလို့ရုံမြင်တန်ချာထုတ်လွှင့်ရေးအတွက်သတင်းကျင်နာသူအကောင်းဆုံးစုဟာတစ်ခုရယ်အမှတ1တက်မလို့ရုံမြင်တန်ချာထုတ်လွှင့်ရေးတဲ့သတင်းကျင်နာသူအကောင်းဆုံးစုဟာတစ်ခုရယ်ပေါ့နော်နှစ်ခုဖြစ်ပေမဲ့ဒါပေမဲ့ကျမတို့နှစ်ခုလုံးကဒီများရုံမြင်တန်ချာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့အမအနေနဲ့ဆိုရင်ဒါ10နှစ် experience ရှိရပေါ့နော်ဒီ10နှစ် experience အတွင်းမှာဒီများရုံမြင်တန်ကြားရဲ့အကောင်းဆုံးသတင်းကျင်ညာသူစုကိုဒီနေ့မှာလက်ခံနိုင်ဖို့အတွက်အမအနေနဲ့ဘယ်လိုမျိုးကြိုးပမ်းအားထုတ်ခဲ့ရလဲဆိုတာလည်းသိကြပါတယ်ခင်ဗျာဟုတ်ကဲ့ပါကြိုးစားရတယ်ဆိုတော့ပေါ့နော်ဒီလူကြီးရဲ့တာဝန်ကကိုယ့်ကိုယုံကြည်မှုနဲ့တာဝန်ပေးရတယ်ဆိုလို့ရှိရင်ကျမတို့ကတကယ်ကိုတိတိကျကျနဲ့မြန်ဆန်ဆန်နဲ့မှန်ကန်လုပ်နိုင်အောင်ကြိုးစားရပါတယ်ကျမတို့ဒီသတင်းအကောင်းဆုံးသတင်းကျင်ညာသူစုဆိုတာကသတင်းကျင်ညာနေရာတခုတည်းပဲအကဲဖြတ်ပေးတာမဟုတ်ပါဘူးကျမတို့ကအပြင်နေကိုလည်းအခုအကိုတို့လူမျိုးပေါ့နော်အောက်တို့လည်းသွားရပါတယ်ပရီဇန်တာလည်းလုပ်ရပါတယ်အင်တာဗျူဝါလည်းလုပ်ရပါတယ်ကျမတို့ကဒါတွေအကုန်လုံးကိုဟိုရွေးချယ်မှတစ်နှစ်ပတ်လုံးမှာပေါ့နော်အကောင်းဆုံးနဲ့တကယ်ကိုဟိုထူးချွန်စွာလှုပ်ဆောင်နိုင်တဲ့လူကိုပေါ့နော်စုပေးတာဖြစ်တဲ့အတွက်ကျမနဲ့ဒီလိုပဲအရန်စူးစမ်းခဲ့ရပါတယ်ရှင်။ဟုတ်ကဲ့ပါ။မြားရီရုံမြင့်တန်ကြားရဲ့ရခိုင်ရသတင်းတင်ဆက်ပုံနေနဲ့အခုနောက်ပိုင်းမှာပြောင်းလဲတိုးတက်လာတဲ့သတင်းပုံစံတွေအကြောင်းကိုလည်းသိကြပါရခင်ဗျာ။ဟုတ်ကဲ့ပါရှင်အရင်တော့ကတော့ပေါ့နော်ဒီသတင်းတွေကရှည်တယ်ဒီဟိုပါပေါ့နော်အစုံပေါ့နော်ဒီရှည်တယ်ရှည်ပြီးလို့ရှိရင်သူ့ရဲ့တင်ဆက်ပုံဆိုတာလည်းနည်းနည်းရိုးတယ်ပေါ့နော်အခုနောက်ပိုင်းမှာဆိုလို့ရှိရင်ဒီပေါ့ private media တွေပေါ့နော် media တွေကလည်းအစုံဖြစ်လာတယ်ဒီပွင့်လင်းမြင်သားတဲ့ခေတ်ကိုလည်းရောက်လာပြီဆိုတဲ့အတွက်ညီမတို့ကလည်းဒီညီမတို့ရဲ့တက်နိုင်တဲ့ပေါ့နော်ပုံစံပြောင်းလဲမှုတွေညီမတို့ရဲ့အထက်လူကြီးတွေရဲ့အမိန်အရလုပ်ခဲ့လုပ်ရတယ်ပေါ့နော်ဒီကအခုဆိုလို့ရှိရင်ဒီဘယ်လိုပြောမလဲတူတောင်းရမယ်ထိရောက်ရမယ်ပြည်သူတွေအတွက်ဒီတစ်ခုခုကို message ကိုပေးနိုင်ရမယ်ပေါ့နော်ဒီလိုသတင်းတွေကိုဒီသွက်လက်ဖြက်လက်တဲ့ style တွေနဲ့အခုဆိုလို့ရှိရင်ထုတ်လွှင့်ပြီးတော့ပုံစံကြောင်းလာရလို့ပြောလို့ရပါတယ်ရှင်။ဟုတ်ကဲ့ပါရှေ့ဆက်ပြီးတော့မြားရီရုံမြင့်တန်ကြားရဲ့သတင်းတင်ဆက်ပုံအနေနဲ့ပတ်သက်ပြီးတော့လည်းအမအနေနဲ့ဝေမျှပေးပါအောင်ခင်ဗျ။ဟုတ်ကဲ့ပါအဲ့ဒါကတော့ကျမတို့ကလူကြီးတွေကချမှတ်ပေးထားတဲ့နီးစနစ်တွေနဲ့ကျမတို့ကလိုင်းနာဆောင်ရမှာပါဒါမှဒါကတော့ကျမတို့နဲ့မဆိုင်ဘူးပေါ့နော်လူကြီးတွေကဒီ format ကိုချပေးပြီးတော့ဒီလိုပုံစံလေးတင်ဆက်ရမယ်ဆိုလို့ရှင်ကျမတို့ကတင်ဆက်ရမှာပါဟုတ်ကဲ့ပါခုလိုဖြစ်ကြပေးတဲ့အတွက်ကျွန်တော်တို့ MRD4 ထူးဝဲကျေးဇူးတင်ပါတယ်ခင်ဗျာအခုလိုမြင်းမြင်းနဲ့ MRD4 လည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ရှင်ပရိသတ်များခင်ဗျာဒီနေ့တင်ဆက်ပေးလိုက်တဲ့ရန်ကုန်မြင်ကွင်းကျယ်အစီအစဉ်ကနေမြောက်ရီရုံမြင်တန်ကြားရဲ့နှစ်ပတ်လည်နေ့အခမ်းအနားကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ